لله الحمد لله وكفى وسلام على عباده الذين اصطفى أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم والذين آمنوا أشد حبا لله صدق الله العظيم جنو لزا أتي تنى توكاشين تروزين أميوتا أميوتا ميميا كميا ကျွန်တော်ပြီးခဲ့တဲ့အပတ်ကအလရှိမတ်သခင်ကိုဘာကြောက်ချင်ရမှာလဲအလရဲ့အချင်းနဲ့မခလုတ်တရဲ့အချင်းနဲ့ဘာဒီကွာလဲအဲ့ဒီအကြောင်းကိုကျွန်တော်တင်ပြခဲ့တယ်အင်ရှာအလာဒီတစ်ပတ်မှာဟာဇတ်မောလာနာပီရ်ဆူလ်ဖကာရ်အမဆာဘ်နက်ရှမန်ဒီတာမတ်ဘရကာတုမ်သခင်ရဲ့ဘယန်ဒီတဲကပဲတစ်ခုဖြစ်တဲ့အလအချစ်တော်တွေနှလုံးသားထဲမှာအလအချစ်ဝင်ရောက်သွားတဲ့သူတွေရဲ့အချစ်အနေတွေရဲ့အကြောင်းကိုကျွန်တော်တင်ပြသွားမှာဖြစ်ပါတယ်လေးစားတဲ့မိတ်ဆွေနေတော်များခင်များဒီတော့ဆရာသခင်ကြီးကတင်ပြအလရှင်မဲ့သခင်ရဲ့အချစ်နှလုံးသားထဲကိုဝင်ရောက်သွားတဲ့သူတွေရဲ့ပုံစံဟာလုံးဝတမူထူးသွားတယ်သူတို့ကနေအကြောင်းခံပြီးတော့တက်ရောက်မှုတွေတခြားလူတွေကိုအများကြီးဖြစ်ကုန်တယ်အဲ့ဒီကနေပြီးတော့ဖြစ်ရတဲ့အများကြီးဆရာကြီးတင်ပြတယ်တခါကအိန္ဒိယမှာတဲ့ဟိန္ဒူတွေတော်တော်များများကအီမန်ယူလိုက်တဲ့အစ္စလာမ်သာသနာကိုလက်ခံလိုက်ဒီတော့သူတို့ကမိတယ်ဘာဖြစ်လို့အစ္စလာမ်ကိုလက်ခံလိုက်တာလဲအဲ့ဒီအခါသူတို့တွေကဘသူရဲ့မျက်နှာကိုလက်ညှိုးထုတ်ပြလဲဆိုရင်ဟာဇတ်အလ္လာမာအန်ဝါရ်ရှာကက်ရှမီရီရဟမတ်တူလာအလိုက်သခင်ရဲ့မျက်နှာကိုလက်ညှိုးထုတ်ပြဒီမျက်နှာပိုင်ရှင်ကိုတွေ့ပြီးတော့နှလုံးသားထဲမှာဒီလိုဖြစ်သွားတယ်ဒီလိုမျက်နှာမျိုးကဘရောမှာနော်လိင်စကားပြောမယ်မျက်နှာမဟုတ်မှန်မှန်တာလုပ်မယ်မျက်နှာမျိုးမဟုတ်ဒါကြောင့်သူကိုးကွယ်တဲ့ဘာသာငါတို့ဘာကြောင့်လိုက်ပြီးမကိုးကွယ်ရမလဲဆိုပြီးတော့သူတို့တွေအီမန်ယူလိုက်ကြတယ်လေးစားတဲ့မိတ်ဆွေနေနောက်များခင်များဒီတော့နှလုံးသားထဲမှာအလတ်အချစ်ရှိနေတဲ့ပုံကိုမျက်နှာမှာသွားပြီးတော့တက်ရောက်မှုဒီလောက်ဖြစ်တယ်သူမျက်နှာကိုကြည့်ပြီးဂိမ်းမွတ်စလင်နေမွတ်စလင်မဟုတ်တဲ့သူတွေအီမန်ယူလိုက်ကြဟာဒတ်မူရှိဒ်အာလမ်ဂူလမ်ဟဘီဘ်ဆာဘ်ရဟမတူလာလိုက်တခင်ကပြောပြကျွန်တော်တဲ့တစ်ခေါက်နော်ကာဘာကျောင်းတော်မှာမက္ကာမှာဟာရမ်ဝေကျောင်းတော်မှာကျွန်တော်ထိုင်နေတယ်ထိုင်နေတဲ့အချိန်ဘယ်သူနဲ့ဆုံလဲဆိုတော့သာရုံဒီယိုဘန်ကေမုတ်တမင်ဖြစ်တဲ့ဟာဇတ်မောလာနာကာရီတိုယိဖ်ဆာဘ်ရဟမတူလာအလိုင်းနဲ့ဆုံဒီတော့ကာရီတိုယိဖ်ဆာဘ်ကိုကျွန်တော်တွေ့တော့နော်မူလာကတ်လုပ်ပြီးကျွန်တော်သူ့ကိုမေးမိတယ်ကာရီဆာဘ်နော်ကာရီဆာဘ်ကမျက်နှာဘာဖြစ်လို့တလောက်လင်းဝင်းနေရတာလဲမျက်နှာကနေဘာဖြစ်လို့နူရီတလောက်ထွက်နေတာလဲအဲ့ဒီအခါတဲ့ဟာဇတ်မောလာနာကာရီတိုယိဖ်ဆာဘ်ရဟမတူလာအလိုင်းကရှိပြီးတော့အရှိပေးတယ်ဒီမျက်နှာကျွန်တော်ကိုယ့်အကူလုတ်ခဲ့တာမဟုတ်ဒီမျက်နှာကိုကျွန်တော်ရှဲကကျွန်တော်ကိုလုတ်ပေးလိုက်တာဒါကြောင့်ဟာဒီသ်တော်မှာလည်းပဲတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဆလမ်အမိန့်ရှိတယ်အလတ်အချစ်တော်တွေရဲ့လက္ခဏာတစ်ခုကဘာလဲဆိုတော့နော်သူ့ရဲ့မျက်နှာကိုကြည့်ရင်အလတ်ကိုသတိရသူ့ရဲ့မျက်နှာကိုကြည့်ရင်အလတ်ကိုသတိရအဲကြောင့်မလို့ဂူဂျရာတ်မှာပညာရှင်ကြီးတစ်ပါးရှိတယ်ဂူဂျရာတ်ကမူဖတီချုပ်ဖြစ်တဲ့ဟာဇတ်မောလာနာမူဖတီအာမတ်ခန်ပူရီဆာဘ်တာမတ်ဘရကာတုမ်နော်လက်ရှိလည်းတက်ရှိထင်ရှားရှိသေးတယ်အင်ဖလန်ကြီးကျယ်တဲ့ပညာရှင်လည်းဖြစ်သလိုအင်မတန်ကြီးကျယ်တဲ့အလာဝလာလည်းဖြစ်ဟာဇတ်မောလာနာမူဖတီတကီဥစမာနီဆာဘ်ကပြောတယ်ဒီပုဂ္ဂိုလ်ရဲ့မျက်နှာကိုကြည့်ရင်အလတ်ကိုသတိရတယ်ဒါတော့အလာဝလာရဲ့လက္ခဏာပဲနော်အလာဝလာရဲ့မျက်နှာကိုကြည့်လိုက်ရင်အလတ်ကိုသတိရသွားတယ်နော်ကျွန်တော်တို့ဒီဘက်ခင်မှာဒီလိုသူတော်စင်တွေအများကြီးရှိတယ်နော်ကျွန်တော်တို့ ਨੇ နင်းနီကက်ကက်ဆိုရင်ဟာဇတ်မောလာနာပီရ်ဆူလ်ဖကာရ်အမဆာဘ်နက်ရှမန်ဒီဒါမတ်ဘရကာတုမ်မျက်နှာတလောက်လင်းဝင်းတယ်တလောက်လင်းဝင်းနေဆရာကြီးရဲ့မျက်နှာကိုကြည့်ပြီးဝိုင်းမျက်နှာပြန်မလွှဲကျင်တော့တော့ဘာလို့မဆိုဆရာကြီးရဲ့မျက်နှာကိုကြည့်လိုက်တော့မျက်နှာကနေနိုရ်ကေတော့နိုရ်ကေအရှိန်နိုရ်ကေတော့ဟိုလင်းဝင်းမှုကိုကြည့်တဲ့သူတိုင်းခံစားမိတယ်ဆဟာဘာတွေကပြောပြတယ်တမန်တော်မြတ်ကြီးဆလ္လာအလัยဟ်စလမ်မာရဇူလ်ဝါဖာတ်မာတမန်တော်ဝါဖာတ်ဖြစ်ခံဤဝေဒနာတွေကိုခံစားနေရတဲ့အချိန်မှာတဲ့တရက်တမရမတ်ဆလလာဟူအလัยဟ်စလမ်အရင်နေ့ကတမန်တော်ဝဖာတ်ဖြစ်မဲ့နေ့ပဲတမရမတ်ဆလလာဟူအလัยဟ်စလမ်ကဖဂျရ်နမတ်ကအချိန်မှာမရှိဒ်နဘီမှာဖဂျရ်နမတ်ဖြစ်နေတယ်ဂျမတ်ဖြစ်နေတယ်ဟာဇတ်အူဘကာဆစ်ဒီကတခင်နမတ်တင်နေတယ်ဒီတော့တမန်တော်အဲ့ဒီအချိန်အိမ်ကနေပြီးတော့နော်အပြင်ကိုထွက်လာတယ်မရှိဒ်နဘီကိုလှမ်းကြည့်တယ်လှမ်းကြည့်တယ်ဆွာဘာတွေကလည်းတမန်တော်နော်အဝထိရောက်လာတော့တမန်တော်ကိုအားလုံးကြည့်တယ်တော်တမန်တော်မြတ်ဂျမတ်ထဲကိုဝင်လာမယ်ဆိုရင်အားလုံးလမ်းပြီးပြီးတော့တမန်တော်မြတ်ကြီးကိုအီမာမတ်ကနေရာမှာရက်ခိုင်တို့ပေမဲ့တမန်တော်ဝင်တော့မဝင်လာခဲ့
ဒီတော့ဆွာဘာတွေပြောပြတယ်အဲ့ဒီအချိန်တမန်တော်ရဲ့မျက်နှာတော်ကိုကြည့်ရတာကုရ်အန်ကိုကြည့်ရတယ်လို့ပဲကုရ်အန်ဖွင့်ထားတယ်လို့ပဲတမန်တော်ရဲ့မျက်နှာတော်ကဟာဇတ်မော်လနာအနော်ရှာကက်ရှမီရီရာမတ်တူလာလေးတခင်ကပါတင်ပြလဲဆိုရင်ဆောရ်နိုင်ကူမာတဲ့ဟာဇတ်အူဘကာဆစ်ဒစ်တခင်ရဲ့ရင်ခွင်ထဲမှာတမန်တော်ဆလောဆမ်အိတ်ဆက်နေတယ်အနားယူနေတယ်ဟာဇတ်အူဘကာဆစ်ဒစ်တခင်ဟာတမန်တော်ရဲ့မျက်နှာတော်ကိုကြည့်နေတယ်တမန်တော်ရဲ့မျက်နှာတော်ကိုကြည့်နေတယ်ဒါကြောင့်ပညာရှင်တွေကတင်ပြတယ်နော်ဟာဇတ်အူဘကာဆစ်ဒစ်တခင်ကမအီယတ်တီကုဘရာရထားတယ်တမန်တော်မြတ်ကြီးဆလလာဟူအလัยဟ်အစ္စလမ်နဲ့မအီယတ်တီကုဘရာဆိုတာအကြီးကျယ်ဆုံးသောတမန်တော်မြတ်ကြီးနဲ့အနီးကပ်အတူနေထိုင်ခွင့်ကိုဟာဇတ်အူဘကာဆစ်ဒစ်တခင်ရခဲ့ဒုညမှာဘယ်သူမဆိုကိုချစ်တဲ့သူနဲ့နော်10မိနစ်လေးနေရရင်တော့ဘယ်လောက်ပျော်မလဲနော်10မိနစ်လောက်ထိုင်ခွင့်ရရင်ဘယ်လောက်ပျော်နော်အူဘကာဆစ်ဒစ်တခင်ဒီလိုမောက်ကာရခဲ့တဲ့သုံးရက်တတိဆောင်းနိုင်ကူမှာတမန်တော်မြတ်ကြီးဆလလာဟူအလัยဟ်စလမ်နဲ့နော်တခြားဘယ်သူမှထပ်ပြီးတော့မရှိဘူးအနီးကပ်တမန်တော်ကိုခစ်မတ်လုပ်ခွင့်ရခဲ့တယ်။နော်တရက်ဆွာဘာတစ်ပါးကတမန်တော်စီလာတယ်။နော်လာတော့သူဘာမှမပြောဘူးပြန်ထွက်သွားတယ်။နောက်တစ်ခါပြန်လာတယ်ဘာမှမပြောဘူးပြန်ထွက်သွားတယ်။နောက်တစ်ခါပြန်လာတယ်ဘာမှမပြောဘူးပြန်ထွက်သွားတယ်။ဒီတော့တမန်တော်မိတယ်နော်လာရီထိုင်နေပြန်ထွက်သွားတယ်ဘာမှလည်းမပြောဘာဖြစ်လို့အဲ့ဒီအခါအဲ့ဒီဆွာဘာကရှောက်ထားတယ်ကိုရောကျွန်တော်လာရင်ကိစ္စကကိုရောနဲ့စကားပြောဖို့မဟုတ်ကျွန်တော်လာရင်ကိစ္စကကိုရောရဲ့မျက်နှာကိုကြည့်ခြင်းလို့ပဲကျွန်တော်ကိုရောမျက်နှာကိုကြည့်ရတာကြည့်လို့မဟုတ်ဘူးအပြင်ရောက်သွားရင်ပြန်ကြည့်ခြင်းလာတယ်ပြန်ကြည့်ခြင်းလို့နောက်တစ်ခေါက်ထပ်ပြီးတော့ဝင်လာတယ်ပြီးပြန်ထွက်သွားပြီးအပြင်ရောက်ရင်ပြန်ကြည့်ခြင်းနဲ့စိတ်ဖြစ်လာတယ်ဒီတော့သူ့ရဲ့နော်မဟဘတ်ကိုကြည့်ပြီးတမန်တော်ဘာအမိတ်ရှိလဲဘသူဟာငတ်မျက်နှာကိုတစ်ချိန်ကြည့်လိုက်လေအဲ့ဒီလူကိုအလ္လာဟ်ဂျဟန္နမ်ကမီဟာရမ်လောက်လိုက်ပြီးဒီတော့ကျွန်တော်တို့စဉ်းစားကြည့်ပါတဲ့အူဘကာဆစ်ဒစ်တခင်မိမိပေါင်ပေါ်မှာမိမိရင်ခွင်မှာတမန်တော်မြတ်ကြီးအိတ်နေတယ်ဆိုတော့အဲ့ဒီအချိန်တမန်တော်မျက်နှာကိုအူဘကာဆစ်ဒစ်တခင်ဘလောက်ကြကြတဝကြီးထိုင်ကြည့်မလဲဘလောက်ကြကြတဝကြီးထိုင်ကြည့်နော်တဝကြီးထိုင်ကြည့်မိပါပဲအဝထိုင်ကြည့်မိပါပဲတမန်တော်မြတ်ကြီးဆလလာဟူအလัยဟ်စလမ်ကမျက်နှာတော်ကိုမောက်ကပဲတမန်တော်အိတ်ဆက်နေတဲ့ကိုယ်ရင်ခွင်ထဲမှာဘသူမှအနာမှမရှိဘူးစိတ်တိုင်းချချီးခွင်ရနော်အဲ့ဒါကိုဟာဇတ်အလမာအနော်ရှာကက်ရှမီရီရာဟ်မတ်တူလာလေးတခင်ကနော်ဘာနဲ့ပမာပြီးလဲဆိုရင်အူဘကာဆစ်ဒစ်ကရင်ခွင်ဟာရီဟာလ်ကျွန်တော်တို့ကုရ်အန်တင်တဲ့ရီဟာလ်ရှိတယ်မလားနော်အူဘကာဆစ်ဒစ်တခင်ရဲ့ရင်ခွင်ဟာရီဟာလ်တကယ်တူပဲတဲ့တမန်တော်မြတ်ကြီးဆလောဆမ်ကမျက်နှာတော်ဟာကုရ်အန်တကယ်တူပဲနော်အူဘကာဆစ်ဒစ်တခင်ဟာနော်ရီဟာလ်ဘောမှာတင်ထားတဲ့ကုရ်အန်ကိုကြည့်နေတကယ်တူပဲတခါကခါဂျာအဘူလ်ဟဆန်ခီရ်ကာနီရဟ်မတ်တူလာလေးတခင်ကအမိရှိတယ်ဘာယဇီဒ်ဘူစတန်ဘီရဲ့မျက်နှာကိုကြည့်လိုက်ရင်နှလုံးသားတွေကအမှောင်တွေပျောက်သွားတယ်နှလုံးသားတွေကအထုံးတွေပြည်သွားတယ်အဲ့ဒီလိုပြောတော့လူတစ်ယောက်ကနော်ဆောရ်ဂါတ်နော်ဘာယဇီဒ်ဘူစတန်ဘီကတလောက်ကြီးကျယ်တယ်နော်သူ့ရဲ့မျက်နှာကိုကြည့်လိုက်ရင်နှလုံးသားကအမှောင်တွေပျောက်သွားတယ်အထုံးတွေပြည်သွားတယ်ဆိုတော့တမန်တော်ရဲ့မျက်နှာကိုကြည့်ပြီးတော့အဘူဂျဟလ်ဘာလို့အီမန်မယူလာတာလဲတမန်တော်ရဲ့မျက်နှာတော်ကိုကြည့်ပြီးတော့အဘူဂျဟလ်ဘာလို့အီမန်မယူလာတာလဲနော်ဒီတော့ခါဂျာအဘူလ်ဟဆန်ခီရ်ကာနီရာဟ်မတ်တူလာလေးတခင်ကပြန်ပြီးအဖြေပေးတယ်အဘူဂျဟလ်ဟာတမန်တော်မြတ်ကြီးဆလလာဟ်အလัยဟ်စလမ်ရဲ့မျက်နှာတော်ကိုသူတခါမှမကြည့်ခဲ့ရအောင်ဒီတော့ဒီလူကဧတရာထပ်ပြီးလို့တယ်ဆောရကထပ်တက်တယ်ဘာကြောင့်မကြည့်ရမှာလဲအချင်းချင်းကြီးခွင့်ရခဲ့တာဗောမက္ကာမှာ73နှစ်လုံးလုံးတမန်တော်မြတ်ကြီးနာဥပကာဆစ်ဒစ်တခင်အခောက်ခောက်တွေ့မှာပဲဒီတော့ခါဂျာအဘူလ်ဟဆန်ခီရ်ကာနီကဘာပြန်ဖြေပေးလဲနော်အဘူဂျဟလ်ကြီးခဲ့တာကမုဟမ္မဒ်ဘင်အဗ်ဒူလာယမင်နာကိုကြီးခဲ့တာနော်မုဟမ္မဒ်ရာဆူလ္လာဆလလာဟူအလัยဟ်စလမ်ရဲ့မျက်နှာကိုသူကြီးခဲ့တာမဟုတ်အဘူဂျဟလ်ရဲ့စိတ်ထဲမှာဒါအဗ်ဒူလာရဲ့တာမုဟမ္မဒ်ပါကွာသူစီမံကပါလို့အီမန်ပြူရမှာလဲအဲ့ဒီစိတ်နဲ့ကြီးတာနော်မျက်လုံးတော့မျက်လုံးပဲဒါပေမဲ့ဘီလာသခင်ကြီးတဲ့မျက်လုံးနဲ့အဘူဂျဟလ်ကြီးတဲ့မျက်လုံးနဲ့မတူဘူးဘီလာသခင်ကြီးလိုက်တာကမုဟမ္မဒ်ရာဆူလ္လာဆလလာဟူအလัยဟ်စလမ်ဆိုတဲ့မျက်လုံးနဲ့ကြည့်တာဘီလာသခင်ကျွန်းအဘူဂျဟလ်ကမျိုးရဲ့အကြီးအကဲဒါပေမဲ့ကြည့်တဲ့မျက်လုံးချင်းမတူတဲ့အခါကျတော့ဘီလာသခင်ရဲ့မျက်လုံးကနေတဆင်နှလုံးသားထဲကိုအီမန်ရောက်သွားတယ်အဘူဂျဟလ်ရဲ့မျက်လုံးကသူ့ရဲ့နှလုံးသားထဲကိုအီမန်မရောက်စေဘူးဟာဇတ်အဗ်ဒူလ္လာဟ်ဘင်ဆလာမ်ရာဒီယัลလာဟူတအာလာအန်ဟူတခင်ယဟူဒီတွေရဲ့အာလင်ဖြစ်နော်သူကတည့်ရက်တမန်တော်မြတ်ကြီးဆလောဆမ်စီရောက်လာတယ်နော်ဒီတော့သူကသူ့ကိုအားလုံးကယဟူဒီတွေရဲ့ကောင်းဆောင်ဖြစ်တဲ့အပေါ်မှာယဟူဒီတအုပ်စုလုံးကကိုယ်စလေအဖြစ်နဲ့သူ့ကိုလွှတ်လိုက်တမန်တော်စီသူရောက်လာတဲ့ရည်ရွယ်ချက်ကပါလေတမန်တော်ကိုသူမိခွန်း၃ခုမိနဗီစစ်လားမစစ်လားသူစမ်း
ော်ဒါပေမဲ့ तू တမန်တော်ရဲ့မျက်နှာတော်ကိုတွေ့ပြီးတော့မိကိုမေးဖို့နေနေတာမျက်နှာတော်ကိုတွေ့ပြီး तू အီမန်ယူဖို့အစင်သေးဖြစ်သွားတယ်နော်ဒီတော့ तू အပြင်ပြန်ထွက်လာယဟူဒီတွေကို तू ချိန်နာလိုက်တယ်ငါအီမန်ယူလိုက်ဒီတော့ယဟူဒီအုပ်စုကြီးကအံ့ဩတာငါတို့ခေါင်းဆောင် तू ကိုတမန်တော်မြတ်ကြီးကိုစမ်းသပ်ဖို့လွတ်လိုက်တာ तू ချက်ချင်းအီမန်ယူလိုက်ရလားဒီတော့အဗ္ဒူလာဘင်ဆလမ်ကိုမေးတယ်ဘာဖြစ်လို့ဒီလောက်မြန်မြန်အီမန်ယူလိုက်ရတာလဲအဗ္ဒူလာဘင်ဆလမ်ကပြန်အဖြေပေးတယ်နော်အလိုက်ရဲ့ကဆမ်နော်ဒီလိုမျက်နာပိုင်ရှင်ကဘရောမှမှန်မှန်တဲ့စကားပြောမယ်မျက်နာမျိုးမဟုတ်အဲ့ဒီအတွက်ကြောင့်မလို့တမန်တော်ရဲ့ယူဆောင်လာတဲ့တာဝတ်ကုံကချက်ချင်းကပ်ဖို့လှုပ်လိုက်တယ်ဒီတိုင်းပဲတဲ့ဘသူရဲ့နှလုံးသားထဲမှာအလိုက်ရဲ့အချစ်ရှိလဲအဲ့ဒီလူတွေရဲ့မျက်လုံးမှာလည်းပဲအဆက်ရှိတယ်حضرت خواجہ غلام حسن سواق رحمۃ اللہ علیہ سورا سلسلہ نقشہ مندیائے تو روزن جی دبا پھٹ نو تو یہ خدمت کو یوں لا رہے تو یہ اشی کو یوں لا رہے غیر مسلم ٹٹو میاں میاں ایمان شین پھٹ تھوا نو تو یہ اشی کو یوں لا بھی ایمان شین پھٹ تھوا بھی تو نام کھنا لی ٹھائیں بھی ایمان شین پھٹ تھوا اری لو نے نو سوں نو غیر مسلم نے گا اوس لائی دی سیائی یو ٹیا سوی لائی نو با امو نے ٹیا سوی لائی لے သူဟာမွတ်စလင်ဘက်ကိုလိုက်စီးယုံနေပါတယ်ဆိုပြီးတော့တရားဆွဲလိုက်ဒီတော့တရားယုံကဆရာကြီးကိုဆင့်ခေါ်တယ်เนาะတရားရင်ဆိုင်ဖို့အတွက်အဲ့ဒီလိုနဲ့ဆရာကြီးရောက်လာရောက်လာတဲ့အခါเนาะဒီဘက်မှာတရားလူရှိတယ်ဆရာကြီးကတရားခံရဲ့ဘက်တရားလူတွေကအုပ်စုလိုက်ဒီတော့တရားသူကြီးကမေးတယ်เนาะတရားသူကြီးကမေးတယ်เนาะခင်ဗျာဘာဖြစ်လို့လူတွေကိုအစ္စလာမ်နဲ့အတင်းသွတ်သွင်းနေတာလဲဒီတော့ဆရာကြီးကတရားလူတွေကိုကြည့်လိုက်တရားလူတွေကဂဲရ်မွတ်စလင်တွေမွတ်စလင်မဟုတ်တဲ့သူတွေတရားလူဘက်ကိုလှည့်ကြည့်ပြီးတော့တယောက်ချင်းကိုတေချာကြည့်ပြီးဆရာကြီးမေးတယ်နော်ငါမင်းတို့ကငါအစ္စလာမ်ဘက်ကိုအတင်းနော်သွတ်သွင်းပြီလို့လားတေချာကြည့်ပြီးမေးလိုက်တာတယောက်ကိုကြည့်ပြီးမေးတယ်အဲ့ဒီတယောက်ချက်ချင်းပဲဆရာကြီးရဲ့အရှိမအီမန်ယူလိုက်တယ်ကလီမာဖတ်လိုက်နောက်တယောက်ကိုကြည့်ပြီးမေးတယ်နောက်တယောက်ချက်ချင်းပဲကလီမာဖတ်လိုက်တော့နော်ဒီတရားသူကြီးသိသွားတယ်အမှုကိုချက်ချင်းရဆိုင်လိုက်တယ်နော်ဒါသူအစ္စလာမ်နဲ့သူတွင်းနေတာမဟုတ်အစ္စလာမ်နဲ့ကိုအတင်းဖိတ်ခေါ်တာမဟုတ်သူ့မျက်လုံးရဲ့တာစီကအဲ့ဒီလောက်ဒီတယောက်မှုရှိနေတယ်နော်သူ့မျက်လုံးနဲ့လူတယောက်ကိုကြည့်လိုက်တာနဲ့နှလုံးသားထဲမှာနော်အီမန်ယူခြင်းနဲ့စိတ်တွေဖြစ်သွားတယ်အဲ့ဒါကြောင့်မလို့တဲ့ဟာဒီစ်တော်မှာလာရှိတယ်နော်အလ်အိုင်နုဟက်ကွန်နဇာတိခြင်းဆိုတာအမှန်တရားတစ်ခုပဲလူတယောက်ကမနာလိုတဲ့စိတ်နော်ဒီတိုင်းပဲစိတ်ပုတ်စိတ်ယုံနဲ့နောက်တစ်ယောက်ကိုကြည့်လိုက်ရင်တော့မှအဲ့ဒီနဇရဟာထိတက်တယ်ဆိုရင်အလတ်အချစ်တွေပြည့်ရှံနေတဲ့နှလုံးသားပိုင်ရှင်ဟာနော်အလတ်အချစ်တွေပြည့်ရှံနေတဲ့ဒီမျက်လုံးနဲ့နောက်တစ်ယောက်ကိုကြည့်လိုက်တယ်ဆိုရင်အဲ့ဒီအချစ်ကတက်ရောက်မှုဘာကြောင့်မဖြစ်ရမှာလဲဒါကြောင့်အလာဝလာရဲ့ဆိုဘတ်မှာထိုင်တဲ့အခါမှာနော်အလာဝလာရဲ့နော်အတန်ကိုကြားမှာတရားကိုနားထောင်ရမှာမဟုတ်သူတို့ရဲ့အချစ်တစ်ချက်နဲ့ရင်ကိုယ့်ရဲ့ဘဝအများကြီးပြောင်းလဲသွားနိုင်တယ်အလာဝါလီရဲ့တုံ့မှလည်းပဲတာစီရှိဟာဒရှာအဗ္ဒุลဂုတ်တုစ်ကန်ဂိုအီရာမတ်တူလာလေတခင်ရဲ့နော်တားဖြစ်တဲ့သူကနော်ပညာရီပြီးမြောက်အောင်မြင်လာတော့နော်တရက်သူတော်စင်ကြီးကသူ့ရဲ့တားကိုခန်ကာမဘယန်ပြီးလို့တဲ့အခါကျတော့နော်ဟိုခန်ကာမဘယန်လူတွေလည်းအများကြီးထိုင်နေတယ်ဒါတော့တားဖြစ်တဲ့သူကဘယန်ဟောတယ်အင်မတန်ကောင်းတဲ့ဘယန်ဟောတာနော်တားကအင်မတန်အဝစင်းရှင်ရှင်နဲ့ဘယန်လုပ်တယ်အားလုံးလူတွေနားထောင်နေဘတ်စ်ပြီးပြီအဲ့ဒီလိုနဲ့တားရဲ့ဘယံပြီးတော့ဆရာကြီးကအခုဘယံစဖို့အတွက်အခုမှနော်စကားညီတန်းလေးပဲပြောရသေးတယ်ရှေ့ရလူတွေအားလုံးငိုကုန်ရောရှေ့ရလူတွေအားလုံးမျက်ရည်တွေကျလာရောဘာမှမပြောရသေးဘူးနော်ဘယံစဖို့အခုမှညီတန်းပဲချီရသေးတယ်ရှေ့ရလူတွေငိုကုန်ပြီဒီတော့တားဖြစ်တဲ့သူကတော်တော်အံ့ဩတယ်ငါတလောက်အကြိုက်လူတွေကိုတလောက်ဘယံကောင်းကောင်းလှုပ်လိုက်တယ်နားထောင်နေတဲ့သူတွေတယောက်မှဘာမှမျက်ရည်လည်းမကျဘူးငါအဖေအခုမှစတော့မရှိသေးတယ်ဗဇက်ဟာတော့မရှိသေးတယ်ရှေ့ရလူတွေအားလုံးနော်မြေကြီးတွေကြလာတယ်နော်ဘာဖြစ်လို့အဲ့ဒီအခါအိမ်ရောက်တဲ့အခါကျတော့အဖေကိုမေးတယ်အဖေကိုမေးတဲ့အခါကျတော့နော်အဖေကသားကိုရှင်းပြတယ်နော်အဲ့ဒီအခါအဖေကသားကိုဘာပြောလဲဆိုတော့နော်နှလုံးသားထဲမှာအလတ်အချစ်တွေပြည့်ရှံနေတဲ့အခါကျတော့အဲ့ဒီနှလုံးသားပိုင်ရှင်ရဲ့နှုတ်ကဘာပဲထွက်တော့အဲ့ဒီလူတွေရဲ့နှလုံးသားကိုသွားပြီးတော့အဆက်တက်ရောက်မှုဖြစ်တယ်လေးစားအတဲမိတ်ဆိတ်နေတော့များခင်များဒါကြောင့်ဘယံဆိုတာကဘယံပဲဒါပေမဲ့ဘယံနာတော့ဘယံမှန်ပြီမဲ့အလတ်အချစ်တော်တွေပြောတဲ့စကားတလုံးတလုံးတာမန်ဘယံအပုတ်တရားနားထောင်ပြီးလူတယောက်ပြောင်းလဲခြင်းမှာပြောင်းလဲမှာဒါပေမဲ့အလတ်အချစ်တော်ရဲ့နှုတ်ကထွက်လာတဲ့စကားတလုံးနဲ့လူတယောက်ပြောင်းလဲသွားနိုင်တယ်နော်လူတယောက်နော်အများကြီးသူ့ရဲ့ဘဝအပြောင်းလဲတွေဖြစ်သွားနိုင်တယ်လေးစားအတဲမိတ်ဆိတ်နေတော့များခင်များဒါဟာအလတ်အချစ်တော်တွေရဲ့နာမှာနော်ထိုင်ကြည့်မှသိရနော်တိတိတတာဆူရှာတယောင်မှုတွေမုတ်ချအလတ်ရှင်မြတ်သခင်အလတ်အချစ်တော်တွေကိုအလတ်ချင်းမြင့်ထားတယ်လိဇာအတ္တမိတ်စိနေနောက်မြခင်များနော်ဆရာသခင်ကြီးကဆက်ပြီးတော့
الله أشيت وري كيفيات تيجو تيم جا نو الله أشيت هما شمو دوا بي سلوشين نو توري كيفيات كله ترولي كوما أجيب بي أري ريكا نيبيرو هذا شيبلي نو ماني رحمة الله عليه تكين هذا شيبلي نبتا بيرو نو توي أبشي يدي نو هذا شيبلي رحمة الله عليه تكين يا توتو كوما الله شمت تكين كو يو مومو أشيت دوتيا نو الله أشيت هما توتو تيجي ماما كو نيمو نيره دوتيا نو أريكا تيا نو أشي ما لوتيا وجاولا جاولا بيرو سياجي كو بيور سياجي نو جنو غولي بي نو الله يه أشي تي تين بي با تو غولا بي شاو تارو شاك شبلي غا أري نو لا بي شاو تاري لو يبا كو لي بيرو الله أري لو بي بيو لأيتا الله نو الله أري لو بي بيو لأيتا أري الله سوري زغلون يه أسر هولوك نلون داري ما ألدر لاو تي وين دواري چچين ميم يو دواري أري ميم يو موري ما بي أري لو أتا توا دوار ديرو تيا يونغا لوتم هونه شاك شبلي غو خو لأيتا شيخ شيبلي كو تيا يونغا لوتا مونه خولاي ديرو شيخ شيبلي كو ميره كيميا لوتياو كو بافيلو دي تاين تات لايتا لي شيخ شيبلي كا بيوره چنو تو كو لوما متو تو كو چنو فاني شين چنو اچيت تو يي نامي لي بي تو كو چنو بيو لايتا ديرو تيا تو جي كا ميره با نامي بيو لايتا لي نو اري كا شيخ شيبلي كا الله لو بيو لايتا اري الله سوره نو كا ني سغلون نو كا ني توت تواره تيا تو جي يي نلون داره ما با تورو توا بيرو تيومو في الدوار تيومو في الدوار تياتوجي تشاتشيم بشيك شبيليغو بيانلو بيلايتي أريه مو أملا أريه أريه أجاوياغو جنو دوو باو توابي كميان توغو تلايتا مو كميان نوغا تطواري الله سوري زغلونغا لوتيو ين نلون داغو أريه لو يكامو بيسيري شيك شبيلي عادت بيري نو توي أشيما بدو الله نمي كايلي نو أريه لوغو تو مو چوتكو بيغو بيلايت نو ديرو تو ميري بافيلو نو أري لو مو أشوف بيا رالي تو بيو رين غا يا شيء رين غا شيء توين نامي لوتيو كاين غا توين مو كون غا توين أري نوشا كون غا مو أشوف ما بيلو غا نو بالو كاملي غا شيء توين نامي تو كاين نا تيا شيخ شيبلي غا تاسوي بيرو تولا تولا بيرو نو تولا رو لوري غا ميري نو حضرت تروزينجي بالو دلو دو داري تران رالي تروزينجي غا بيو رين غا تلو لوري غو تاچيني نو دلوق جي جي ري الله شين نا يه اچھ توين نمي گو پو پيو پيو كاين جا ري دينه چنو رو لوبو نو الله يه نمي پو پيو پيو كاين لائي ده الله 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 دلوق بي نو نلون داره ما ننه ما درد ما باو ننه ما خنزا جا ما باو نا اري لو لو ري گو تب پي چين نه دلوق جي جي ري الله يه نمي گو پو پيو پيو كاين يا لا تيه شيخ شبلي رحمت الله عليه تكين توانه شيخ شبلي گا الله يه اچھ ته ما نمو نيرو بوندانغا مجزو تياو لو ميو بي اري لو نه شيخ شيبلي كو نو لو تشو كا با تين لي نو دا ايو تياو توا ني دا بي سو بي كي ري نه لان پاو نو كي لان پاو دو كي تلون كا شيخ شيبلي يي چي تلون كو تي وا نو تي بي رو چي تلون ما دان يا پھي بي رو چي تلون وا ني تري ري ٹوا لا نو اري رو شيخ شيبلي كو تي ري لو تياو كا ياو لا بي اري لو ري كو تا ري مينو با لو تا لي دا امتان چي چي ري الا اچي دو تورو سين جي أري لونه أري بوجو كا شيخ شيبلي يه نو شيء تلون كا دهيا غو تو كا تويري غو يسي بي بو سو بي تويت تي أنلو بي بو سو بي دهيا غو تو كاين شيء رو دهيا هني تويزر دي دي لو جاره أري تويزر دي كا مي بين بو جاره كا تويزر دي كا الله يه سكالون بونزام يو بيش بيش تواره نو تويزر دي كا دي لو مي بين بو جاره كا تويزر دي كا الله سو بي بلو يي ثاله أري بونزام أتيني ဖြစ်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 သွားတယ်ဒီတော့ကျွန်တော်စဉ်းစားကြည့်တော့ဘလောက်အလောက်ကိုချစ်နေလဲဆိုရင်သွေးထဲမှာကအလတ်အချစ်တွေပြည့်ရှမ်းနေတယ်တရက်ရှိတ်ရှိဘလီရာမတ်တူလာလေးတခင်ကတော့အလတ်ရှိမဲ့တခင်နဲ့ဒါသူတော်စင်ရဲ့အချီနေပေါ့တော့အလတ်ရှိမဲ့တခင်နဲ့အချီနေတော့အင်မတန်နီးနီးဆက်အချီနေမျိုးမှာအလာနဲ့ဆက်သွယ်နေတာအဲ့ဒီအချိန်အလတ်ရှိမဲ့တခင်ကလည်းအလတ်အချစ်တော်တွေကိုဒီလိုပုံစံမျိုးအလတ်ရှိမဲ့တခင်နော်အလရှိမတ်တခင်ဆက်တွေ့တာမျိုးလေရှိတတ်ဟာဒတ်မောလနာပီဆူလ်ဖကာဆပ်ကတင်ပြတယ်နောက်ပယံတခုမှကျွန်တော်ဒီဝါကေယာကိုဆက်ဆဆင်းကြတော့ကျွန်တော်ဒါဖြစ်ကောင်းဖြစ်ပါမလားလို့ကျွန်တော်ထင်မိတယ်တဲ့နောက်တည့်ရဲ့အဲ့ဒီဝါကေယာကိုပဲဆရာကြီးပြောပြတယ်နော်ရိုင်ဝမ်မာကတ်မှာဖြစ်လိမ့်မယ်အဲ့ဒီကအကာဘင်တပားကလည်းအဲ့ဒီဝါကေယာကိုနကလုံနေတော့ကျွန်တော်စိတ်ထဲမှာပူပြီးခိုင်မာသွားတယ်ဒီဝါကေဟာတကယ့်ဖြစ်ရမှန်ပဲ
နော်ဒီတော့အဲ့ဒီဝါကီယာကဘာလဲဆိုတော့ရှိတ်ရှီဘီလီကအလာနဲ့ဆက်သွယ်နေတယ်ဆက်သွယ်နေတဲ့အချိန်အလာမိတ်ရှိတယ်ဟေးရှီဘီလီဟေးရှီဘီလီမင်းရဲ့ခြုံရင်းချက်တွေအားလုံးကိုငါဖော်ထုတ်လိုက်မယ်အဲ့ဒီအခါမင်းကိုနော်မင်းကိုလူတွေနော်ဆလမ်ပေးမဲ့သူမင်းကိုနှုတ်ဆက်မဲ့သူမင်းပတ်လှဲ့မဲ့သူတောင်တူညာမှာရှိတော့မှာမဟုတ်ဘူးနော်အလရှိမတ်တခင်ကရှိတ်ရှီဘီလီကိုအဲ့ဒီလိုအလရှိမတ်တခင်အမိတ်ရှိတော့ရှိတ်ရှီဘီလီကအလကိုပြန်ပြီးတော့ရှောက်ထားတယ်ယအလာနော်ယအလာကျွန်တော်လည်းအဲ့ဒီလိုဆိုရင်အလရာမတ်ကအကြောင်းကျွန်တော်လူတွေကိုဒီလောက်ထိကျွန်တော်ပြောပြလိုက်မယ်နော်အဲ့ဒီအခါလူတွေအလကိုစိတ်ဓာတ်အောင်လုပ်တော့မှာမဟုတ်ဘူးအလရဲ့ရာမတ်အကြောင်းကျွန်တော်ဒီလောက်ထိပြောပြလိုက်မယ်အလဘလောက်တဏှာတတ်တဲ့အရှင်ဘလောက်တဏှာတတ်တဲ့အရှင်ဘလောက်တဏှာတတ်တဲ့အရှင်အလရဲ့အတဏှာကိုလူတွေကြားပြီးအဲ့ဒီအတဏှာကိုအာကိုပြီးအလောက်လူတွေစိတ်ဓာတ်အောင်လုပ်တော့မှာမဟုတ်ဆိုလိုတာကလူတွေအားလုံးပို့သွားလိမ့်မယ်အလရဲ့အတနာရီကြောင့်အဲ့ဒီအခါအလ္လာဟ်ကရှိတ်ရှီဘီလီကိုအမိရှိတယ်ရှီဘီလီ तू मेरी बात करना ना मैं तेरी बात नहीं करूंगा နော်ရှီဘီလီနော်မင်းလည်းငါအကြောင်းမပြောနဲ့ငါလည်းမင်းအကြောင်းမပြောတော့ဘူးဒိစာအတ္တမိတ်ဆေနေနောက်များခင်များနော်အဲ့ဒီလောက်ထိရှိတ်ရှီဘီလီကအလ္လာဟ်ရှင်မတ်တခင်နဲ့အင်မတန်နော်ကြီးကြီးမားမားအဆက်အသွယ်ရှိတဲ့အလ္လာဟ်အချစ်တော်ဖြစ်တရက်ဟာဒတ်ဟူဆိုင်းရဒီအလ္လာဟူတာလာအနုတခင်တမန်တော်မြတ်ကြီးဆလလောအလိုင်စလမ်ကမြည်နော်ငငယ်လေးမှာပဲတရက်အဖေကိုမေးတယ်ပပဟာဒတ်အလီတခင်ကိုမေးတယ်နော်အဘဂျန်နော်နာနာကြီးကိုချစ်လားနော်နာနာကိုချစ်လားနော်ဒီတော့ဟာဒတ်အလီတခင်အဖေပြေးတာဘောနာနာကိုချစ်တာဘောတာရင်နာနာကိုနော်နာနာဆိုတာဘာတူလဲတမန်တော်မြတ်ကြီးဆလလောအလိုင်စလမ်ပြီးတဲ့အခါမှာမေးတယ်အမီဘောချစ်လားနော်အမဝောချစ်လားအမိဝောချစ်လားအမိဆိုတာဖာတီမာတကယ်မဒီတော့အလီတကယ်ပြောတယ်ချစ်တာပေါ့နော်ပြီးတော့မီးတယ်နော်တာဝောချစ်လားနော်အဲ့ဒီအခါအလီတကယ်ပြောတာပေါ့ချစ်တာပေါ့တာလေးကိုလည်းချစ်တာပေါ့အဲ့ဒီအခါထပ်ပြီးမီးတယ်အဘအလားဝောချစ်လားချစ်တာပေါ့အလားကိုလည်းချစ်တာပေါ့နော်အဲ့ဒီအခါဟာဒတ်ဟူဆိုင်းတခင်ကနော်အဖေကိုပြောတယ်အဖေနော်အဘမှာနှလုံးသားတစ်ခုတည်းပဲရှိတာဒီတော့အဘမှာဒီလောက်အချစ်တွေအများကြီးစန့်လို့လားနာနာကိုလည်းချစ်တယ်အမကိုလည်းချစ်တယ်သားကိုလည်းချစ်တယ်အလတ်ကိုလည်းချစ်တယ်ဆိုတော့ဒီနှလုံးသားတစ်ခုတည်းမှာနော်ဒီလောက်အချစ်တွေအများကြီးစန့်လို့လားနော်အဲ့ဒီအခါဟာဒတ်အလီတခင်ကတိတ်တန့်မှုရှိတဲ့အဖြစ်ပြန်ပြေးခဲ့တယ်တဲ့သားနော်သားသားရဲ့နာနာရဲ့သားရဲ့အမေရဲ့သားရဲ့ကိုအဖေကဘာကြောင့်ချစ်တာလဲသိလားအလာကချစ်ခိုင်းတာလို့ဖေဖေချစ်တာအလာကချစ်ခိုင်းတာလို့အဖေချစ်တာနော်ဒီနှလုံးသားကတော့အများကြီးဆန့်တာမဟုတ်သူ့ပေမဲ့သားရဲ့နာနာရဲ့သားရဲ့အမေရဲ့သားရဲ့ကိုအဖေဘာကြောင့်ချစ်ခန့်ချစ်တာလဲနော်အဖေရဲ့အချစ်ဆုံးကချစ်ခိုင်းတာလို့အဖေချစ်တာနော်ဒုနီယာမှာလူတိုင်းလဲဒီလိုပဲဖြစ်ကဒီနှလုံးသားကအလတ်ကိုချစ်တယ်အလတ်ကိုချစ်ဖို့ပဲဒီနှလုံးသားကဒါပေမဲ့ဇနီးကိုလည်းချစ်တယ်ဘာကြောင့်လဲအလာကချစ်ခိုင်းတာလို့မိဘကိုလည်းချစ်တယ်ဘာကြောင့်လဲအလာကချစ်ခိုင်းတာလို့သားသမီးကိုလည်းချစ်တယ်ဘာကြောင့်လဲအလာကချစ်ခိုင်းတာလို့အလတ်ချစ်ခိုင်းတာလို့ဂျန်တဲ့သူတွေကိုချစ်တာလေးစားတမိတ်စင်ညီနောင်များခင်ဗျာဟဇရတ်မောလနာဆယ္ယဒ်အစဂရ်မြာရာမတ်တူလာလေတခင်ရဲ့အဖေဖြစ်တဲ့သူပေါ့ဟာဒတ်မောလာအဖေဖြစ်တဲ့သူမဟုတ်နာနာဖြစ်တဲ့သူရှိတ်အာမတ်ဟဆန်ဆိုတာဒီဝန်မာနော်ရှိတ်အာမတ်ဟဆန်ဆိုတာတော်တော်ကြီးတဲ့အလာဝလာတပါဖြစ်နော်ဟာဒတ်မောလာကာစင်နာနောတီရာမတ်တူလာလေတခင်ကဒါရုံဒီဝန်ကအုံပြချဖို့လုပ်တဲ့အခါကျတော့မောလာကာစင်နာနောတီကနော်ဒီလိုကြီးညာတယ်ဒီလိုပုပ်ကိုရဲ့လက်နဲ့ဒါရုံဒီဝန်ကိုအုံပြချမယ်အဲ့ဒီပုဂ္ဂိုလ်ဟာဂုဏကဗီရာလှုပ်ဖူးဖို့နေနေတာဂုဏကဗီရာလှုပ်ဖူးဖို့နေနေတာဂုဏကဗီရာကိုရည်အောင်မရွေရွေဘူးတဲ့ပုဂ္ဂိုလ်သူ့ရဲ့ဇင်ဒဂီမှာဂုဏကဗီရာလှုပ်ဖူးဖို့နေနေတာဂုဏကဗီရာကိုလှုပ်ဖို့တော့သူမရည်ရွယ်ဘူးဘူးအတက်လောက်ဂုဏကင်းတဲ့ပုဂ္ဂိုလ်เนาะဒီတော့အားလုံးကလည်းအံ့ဩတာပေါ့ဘလို့ပုဂ္ဂိုလ်ကိုခေါ်လာမလဲအဲ့ဒီအခါဟာဒတ်နာနောသူကရှိတ်အာမတ်ဟဆန်ရဟမတူလာအလိုက်တခင်ကိုနော်မေတ္တာရခံခဲ့တယ်တာရုံဒီယိုဘန်ကိုမိမိရဲ့လက်တော်နဲ့အုံမြချပေးအဲ့ဒီလောက်ကြီးကျယ်တဲ့အလ္လာဝလာနော်အဲ့ဒါကြောင့်မလို့ဟာဒတ်မောလနာပီးဇุลဖကာဆပ်အမေတင်ပြလို့ရှိလေဒီလိုအလတ်အချစ်တော်တွေရှိတယ်ဂုဏရင်းမှတ်တဲ့ဖရစ်စတာကထိုင်ဆောင်ရင်းနဲ့အနှစ်20ကြာသွားတယ်ဂုဏမှတ်စရာမတွေ့သေးဘူးအနှစ်20ကြာသွားတယ်ဂုဏမှတ်ဖို့မောက်ကမရလိုက်ဘူးဒါမျိုးပုံကိုယ်တွေအခုခေတ်မှာလည်းအများကြီးအများကြီးရှိကြသေးတယ်ဒီတော့နော်ဒီတော့တင်ပြတယ်အဲ့ဒီရှိတ်အာမတ်ဟဆန်ကအလတ်အချစ်ထဲမှာတလောက်ထိနေမောနေတယ်တလောက်ထိနေမောနေတယ်နောက်ဆုံးမိမိ
tamie khin bo mimi tamak ke name go raw tu o mi chi tu ma ma mi no tu khaw ne ma a chain nai ala che ala che ala che no tu chana ba ma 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 mi go ari law thi ala shin ma takin ye a che the ma nin mon ni da de lo no chano wa kya li tuk khu le tri ya de a lo dioban ga ari a chain kha ga chaung da ta yau pyan pyo pya da bo hadith molana khalil lur rahman sajjad nomani sab tamat barkatum takin ya dioban go yau la de no ari a chain dioban ke قديم مسجد ما نے ٹورے مولانا سجاد صاحب کے بیان اسیدین ٹھا ٹھا نو اری رو اری ما چاؤ ما لے اعلان لوٹھا رے چاؤ دا ری سیار ری پا وین چا بو اری لو نے نو مولانا سجاد صاحب یاو لا رو مولانا سجاد صاحب کا ایں سوں پیو رے چنو ညبے رے حضرت مولانا پیر سلفقا صاحب نے چنو فون پیو گے حضرت کو چنو می رے چنو منف شان دیوبند کو تو میں دیوبند کا چاؤ دا ری کو چنو خطاب لو میں دیوبند کا سیار ری کو چنو نو خطاب لو میں دی رو سیا جی با ما ملے နော်အဲ့ဒီခါပိရိသကဘာပြောလဲနော်ဒီဘန်ကဆရာကြီးကငါပါမှာမလဲနော်ငါဘက်ကနေဒါရုံကေနော်ဟိုနယံနေဒါရုံကေတကားရီနော်ဒါရုဒီဝါကိုမေရီတရဖ်စေဆလမ်ကေနာဆိုပြီးတော့ဟာဇတ်ပိရိသကပြောတယ်ဒီဘန်ကဆရာလီအစင်အတန်းမျိုးကိုငါဘာဆုံးမဆရာရှိမလဲငါဘက်ကနေဒီဘန်ကေတတိုင်းနေတကားရီအစာဦးတွေကိုဆလမ်ပေးလိုက်ပါဆိုလိုတာကဒီဘန်ကိုအဲ့ဒီလောက်တိနော်အကီဒတ်ရှိတယ်အဲ့ဒီလောက်တိမဟဘတ်ရှိတယ်ဒီလိုမလနာစကြဆောက်ကတလောက်ပဲပြောလိုက်တာနော်ဟာဇတ်ပီဆောက်ကမှားလိုက်တယ်ဒါရုံကေဒါရုဒီဝါရ်ကိုမေရီတလပ်စေဆလမ်ကေနာအရင်လိုစကားလေးပဲပြောရသေးတယ်မဂျလစ်တစ်ခုလုံးခြုံပွဲချငူပါလီရောအားလုံးငူပါလီရောနော်ဆူရာကအလောဝလာရဲ့စကားအရင်လောက်ဆူရှာတက်ရောက်မှုရှိတယ်အမှန်တကယ်တော့စကားလေးကတူတူလေးပဲဒါပေမဲ့အဲ့ဒီတူတူလေးစကားမှဒီလူတွေကနှလုံးသားကိုအလောက်ရိုက်ခတ်သွားတယ်ဒါကြောင့်နော်အလအချစ်တော်ကြီးရဲ့ဆိုဘတ်ထားအင်မတန်တန်မှုရှိသလိုကိုကိုတိုင်းလည်းကိုယ့်ရဲ့နှလုံးသားထဲမှာအလအချစ်တွေဝင်လာဖို့ကြိုးစားပါအလရှင်မသခင်ရဲ့အချစ်တွေဝင်လာပြီဆိုရင်ကိုယ်လေးပဲအင်မတန်တန်မှုရှိတဲ့လူသားတစ်ယောက်ဖြစ်သွားပါလိမ့်မယ်အလရှင်မသခင်ကျွန်တော်တို့အားလုံးရဲ့နှလုံးသားထဲမှာအလအချစ်တော်တွေဝင်ရောက်နိုင်တဲ့တော်ဖိတ်ချစ်မြတ်တော်မူပါသည်အာမင်ဝါအခီရူဒါဝါနာလ်ဟမ်ဒူလ illah ရော့ဘီလ်အာလမင်